哇，你那，你那。ဒီလောင်းတော့လားဒိန်းဒိန်းလောင်းတော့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 ဒိန်း
ဒီဖမိုးကြီးသာသနာပြုတဲ့နေရာမှာအများတန်းလိုက်ပြီးတော့သာသနာပြုတဲ့အခါမှာကိုစင်းတို့အဖွဲလိုက်အများတန်းလိုက်ပြီးတော့ဖြောပြေးတယ်ပေါ့နော်အဲ့လိုဖြောပြေးတယ်ဟိုသာသနာပြုတဲ့နေရာမှာပါရမီလိုက်ဖြည့်တာပေါ့နော်အဲ့ကိုစင်းကြီးဖမိုးကြီးပဲကြွကြွကြွတဲ့နေရာကိုလိုက်ပြီးအများတန်းပါရမီဖြည့်ပြီးတော့လိုက်အဖွဲလိုက်ဖြောပြေးရပေါ့နော်ဖမိုးကြီးကလည်းလက်ကားမခိုက်မှာဟုတ်အဖွဲသားတွေအကုန်လုံးအများတန်းပြန်ပြီးတော့စွန့်ပါတယ်အဖွဲသားတွေကတော့ညာကြီးရကြတာပေါ့ကိုစင်းကတော့ဖမိုးကြီးကမဟုတ်စွန့်တဲ့ခါလေးယူလိုက်တယ်မစွန့်တဲ့ခါလေးမင်းဒါနဲ့ဖမိုးကြီးကစွန့်ပါတယ်အများညာကြီးအပြည့်နဲ့တော့မဟုတ်အများတန်းလိုက်ပြီးတော့သာသနာပြုတယ်နော်အဲ့ဒီလိုလည်းဝန်တာတော့မစွန့်တဲ့ခါကျတော့စိတ်ကမနေနဲ့ဟုတ်ကောက်ကလည်းမပြောနဲ့တော့ကိုစင်းငယ်ကြီးကတရားမှုကြားလာကြတယ်ဓမ္မမိတ်ဆွေပြောတဲ့ပေါင်းလို့ဟုတ်ကဲ့ညီကြီးလေးတို့ဖတ်ပြီးပါတော့ဘုရားရစုတော်ရှင်ယဘုရားဆင်းတော်များကိဝင်းစာပြေဖို့အတွက်နာရဗိမ္မာတော်ကြီးစောလို့လူတန်းမှာဖြစ်ပါတယ်စောလို့လူတန်းနဲ့နေမှာဟဲ့ဗျလူတန်းမှာနမောဓမ္မရှင်ဦးစင်းကအများတန်းပဇင်တပီအလှလုပ်ပြီဆိုတာနဲ့ဦးစင်းတာဝန်ယူထားတဲ့ဒီပဇင်လောင်းတွေကိုဖနက်ချင်းညက်ဖနက်ပေါ့နော်ချင်းညက်ဖနက်ပြီးတော့ပစိုးတိုက်ပုံလေကရုံစွတ်ကျဲတော့သွားလိုက်စေတပုတ်တန်မျက်နှာတုပ်ပွားခေါင်းအုံဖြားရေခွက်အကုန်အစပေါ့နော်အစဆုံးအကုန်တာဝန်ယူပြီးတော့တင်ငန်းပရိခါ၈ပါးပေါ့နော်အကုန်လုံးအစုံပေါ့အဲ့ဒီအကုန်လုံးတာဝန်ယူရဲနောက်ပြီးတော့ဘုံဘုံဝတ်တဲ့ကြောင်းတိုင်းမှာနေစွန်းအာယုံကြောင်းရှိတန်ခါရဲဦးစင်းတို့ဝတ်တဲ့ဒုံလပါးတွေရဲ့အတွက်အမြဲလှူတယ်ပေါ့နော်အခုလည်းအဲ့လိုပါပဲအားလုံးဝတ်ကြတဲ့ကိုတော်တွေအားလုံးကိုဦးစင်းအားလုံးဒီတိုင်းပဲအကုန်တာဝန်ယူပြီးတော့ဝတ်တယ်အခုကတော့ဦးစင်းတို့အားလုံးပေါင်း15ပါးပေါ့ဦးစင်းတို့လူရှင်တော်တွေလည်းပါတယ်ကျန်တဲ့အပြင်တကားတွေလည်းပါနောက်ဦးစင်းဖွဲ့တွေကကီးဘုတ်တီးတဲ့ကလေးပါတယ်ကျန်တော့ရွှေနီမျိုးဆက်တွေလည်းပါတာပေါ့ဦးစင်း15ပါးနဲ့ဒီလက်ရှိရန်10ပါးပါပြီးတော့ယောဂီက၄ပါး၄ပါးယောဂီ၄ပါးပေါ့နော်အခုဝတ်ကြ။နှစ်စန်းတည်းနေ့ကဦးစင်းရဲ့မွေးနေ့ဦးစင်းရဲ့နှစ်စန်းတည်းနေ့မွေးတဲ့သူဖြစ်တဲ့အတွက်ဦးစင်းရဲ့မွေးနေ့ဆိုလို့ရှိရင်ဦးစင်းကအခြားအဲ့လိုမျိုးသူများအဲ့လိုမွေးနေ့ပါတီတွေပါလေလုပ်ဘူး။အများတန်းအဲ့လိုမျိုးအလှူဒန်းတစ်ခုလုပ်လို့မလုပ်ရင်ဒီလိုမျိုးပြစင်တက်တာပေါ့နော်။6ကြံပြီးသွားပြီးခုနစကားပြတ်သွားလို့အခုဦးစင်းရဲ့ตาတွေကပြစင်တက်တဲ့ရေရောက်လာတော့6ချိန်ပြီးတော့အကြာကြီးနားနေသေးရပါတော့။ဟောမလူပြန်သားတို့ပြစင်တက်မှလုတော့မယ်ဆိုပြီးတော့ဒါသားလိုက်အခုသားတို့ကပြစင်တက်တဲ့ရေရောက်တော့ตาတွေနဲ့ပြစင်တက်တယ်။ကျွန်တော်တို့ဒီပြီးတော့ဦးစင်းနဲ့လူကတငယ်ချင်းတွေပေါ့တငယ်ချင်းတွေညီအကိုတွေပေါ့သူတို့ရာသူတို့လည်းတူတူစုစည်းဝတ်ချင်တယ်ဆိုတော့အကုန်လုံးစုပြီးဝတ်တာ။ဆရာတော်ကြီးကအောင်စုတော်ရဆရာတော်ကြီးကဒီအောင်စုတော်ရဝန်ထဲမှာဟာ300တစုတော့ဒီလိုဦးစင်းတို့ရဲ့ဟိုဟာရှင်းအောင်ရုပ်ဘွားတော်တွေရှိရလေအဲရှင်းအောင်ရုပ်ဘွားတော်တွေကအခုကယာယီဆန်ချောင်းမှာပဲသတင်းသုံးနေရဆိုတော့ငါးရက်ဗိမ္မာန်တော်ကြီးစောက်မှာငါးရက်ဗိမ္မာန်တော်ကြီးစောက်ပြီးတော့အတွက်ကိုအဲ့မှာအလှခံပေးတယ်ဝိုင်းပြီးတော့လုပ်ပေးတယ်ဖရာဖူးတွေကိုစနစ်တကျဖြစ်အောင်လို့တန်းစီပြီးတော့အဲ့ဒါတွေဝိုင်းပြီးလုပ်ပေးကြတယ်သင်္ကန်းငရဲကြီးမှလည်းကြောက်တယ်ဦးစင်းတို့ဒီရဟန်းဘွားရောက်တဲ့ခါကျတော့ဝင်းနီးတွေကတအားများတဲ့ခါကျတော့တော်ကြံကုသိုလ်မရပဲငရဲရမှာကြောက်တော့လေအဲ့တတိတော့ထားရတာပေါ့တခါလေးလည်းလွတ်တော့လွတ်သွားတာပေါ့အများတန်းကိုကဝင့်နေတယ်သူမဟုတ်တဲ့ခါကျတော့ဟောအများတန်းပစင်ဝင့်နေတာမဟုတ်တော့တခါလေးမှားပြီးတော့အဲ့လိုမေ့ပြီးသူဒီကိုတော့ဆိုလဲဟဲ့ရောက်နေပါလေခေါ်မိလို့ခေါ်ပြန်ဟိုတက္ကမတွေပါလို့လဲမေ့ပြီးတော့ဖရားတွေပါလို့ထူမိအဲ့လိုမျိုးကြောင်တောင်တွေဖြစ်တာနောက်ပိုင်းတရနေ့လောက်ဆိုတော့သွားတဲ့နေသူအကျင့်ရတော့မကူလောလောဆက်စားဝဲခါစားတော့တော်တော်လေးတိုင်ပတ်တာဟောအခုပဲတိုင်ပတ်တာဖြစ်သွားဟိုလူဘွားတော့စင်မော်တဲ့လူရှင်တော်အချင်းချင်းမအေးရောနှမရောမကြံအောင်ပြောရဆိုရတာခါကြကိုတဲ့အသက်ကြီးလည်းပြောရတာရှိတယ်အခုဒီရဟန်းဘွားရောက်တော့အိမ်နေရအောင်တော့မနေတော့နေရတာပေါ့ဟိုစကားကြီးပြောနေတယ်ဒီနေ့ကောင်းနေသေးတယ်ဘာမှမဖြစ်ဘူးနေဆဲရပါကြ